အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်လူတိုင်းတဲ့အကျိုးရှိမဲ့စကားရေး6မျိုးဆိုတဲ့အရာလေးကိုကျွန်တော်မျှဝေပေးချင်ပါတယ်အဒီဗီဒီယိုလေးကိုကြည့်ပြီးသွားရင်တော့ခုနအတင်းပြောတာတွေကြောလာမယ်ပြီးတော့တန်မိုးရှိတဲ့စကားတွေကိုပဲပြောတတ်လာလိမ့်မယ်ဆိုတာကျွန်တော်ယုံကြည်ပါတယ်မျှော်လင့်မျှော်လင့်ပါအဲ့စကားရေး6မျိုးဆိုတာကိုကျွန်တော်ဒီ PowerPoint slide လေးနဲ့လည်းကျွန်တော်ရှင်းပြပေးပါမယ်အဲ့စကားရေး6မျိုးမှာကျွန်တော်တိုင်လေး3နိုင်ခွဲပြီးတော့ကျွန်တော်ပြောပါမယ်အဲ့တော့နံပါတ်1တိုင်ကဘာလဲဆိုတော့မှန်ကန်တဲ့စကားနောက်တစ်ခုကကြတော့အကျိုးရှိတဲ့စကားပြီးတော့ကြားကျင်တဲ့အရာပေါ့နော်အဲ၃မျိုးရှိတယ်အဲ၃မျိုးမှာခုနပထမတစ်မျိုးကဘာလဲဆိုရင်မှန်ကန်လားဆိုတော့မမှန်ကန်ဘူးနောက်တစ်ခုကကြအကျိုးရှိလားဆိုတော့အကျိုးတော့ရှိတယ်သူကြားကျင်တဲ့စကားဟုတ်လားဆိုတော့ဟုတ်တယ်ဥပမာမမှန်ကန်ဘူးအကျိုးရှိတယ်သူကြားကျင်တဲ့စကားဥပမာဆိုလိုတာအဲမင်းကအရန်ချောတာပဲအရန်လာတာပဲပေါ့နော်ဒီစကားကမှန်ညီမလည်းမှန်လိမ့်မယ်ဒါပေမဲ့သူတက်တော့အကျိုးရှိမှာပေါ့နော်ပြီးတော့သူကြားကျင်တဲ့စကားလည်းဖြစ်လိမ့်မယ်ဒီစကားမျိုးကမမှန်ကန်တဲ့အတွက်တော့အထက်နိုင်ဆုံးတော့မပြောတာတော့ကောင်းပါနဲ့တခါလေဒီသူ့ကိုအားပေးတယ်မင်းကတော်လိုက်တာအဲ့လိုမျိုးတချို့နေရာနည်းနည်းလေးတွေမှာပဲသုံးတယ်မှာမမှန်ကန်တဲ့စကားတော့နော်ပထမတစ်မျိုးဒီမမှန်ကန်ဘူးအကျိုးတော့ရှိတယ်ကြားကျင်တဲ့စကားတော့ဖြစ်တယ်အဲ့ဒီစကားကိုလည်းသိတော့မပြောပါနဲ့နောက်တစ်ခုကဘာလဲဆိုတော့မှန်ကန်လားဆိုတော့မှန်ကန်တယ် yes အကျိုးရှိလားဆိုတော့အကျိုးရှိတယ် yesဒါပေမဲ့ तू ကြားကျင်လားဆိုတော့မကြားကျင်ဘူးအစကားကိုဒါပေမဲ့အစကားမျိုးကိုကြတော့ကျွန်တော်ကပြောပြောရပါမယ်ဥပမာကိုယ်တငယ်ချင်းကိုဒါလေးကိုထောက်ပြလိုက်ရင်မင်းဒီအားနဲ့ချက်လေးကိုသာပြင်လိုက်ရင်ဒီလိုမျိုးဖြစ်သွားမယ်ဒီလိုမျိုးကောင်းသွားမယ်ဒါပေမဲ့ तू ကြားကျင်မှာကြားကျင်မယ်ပေါ့ဒါပေမဲ့ तू ကြားကျင်တယ်မကြားကျင်မှန်ကန်တယ်အကျိုးရှိတယ်ဆိုတော့အဲ့ဒီစကားလေးကိုကျွန်တော်ကသူ့ကိုပြောရမှာနော်အားမျိုးထိန်ချန်ထားလို့မရဘူးပြောဖို့ပြောရမယ်နောက်တဲ့စကားတစ်မျိုးကကြတော့မှန်တော့မှန်တယ်ဒါပေမဲ့အကျိုးမရှိဘူး तू လည်းမကြားကျင်ဘူးအဲ့ကြတော့ဘယ်လိုစကားမျိုးလဲဆိုရင်ဥပမာမှန်ကန်တယ်ဟုတ်တယ်ဟိုဘက်ရက်ွက်မှာဓာတ်ထုတ်မှုဖြစ်သွားတယ်ဟိုဘက်ရက်ွက်မှာရံဖြစ်တယ်ဒီစကားကမှန်ကန်တယ်ဒါပေမဲ့သူ့ကိုသွားပြောလို့လည်းသူအကျိုးမရှိဘူးဟုတ်တယ်သူတဲ့တင်းကတော့မှန်တယ်ဒါပေမဲ့သွားပြောတဲ့လူတွေအကျိုးမရှိဘူးပြီးတော့သူလည်းကြားကျင်တဲ့စကားလည်းမဟုတ်ဘူးဥပမာကျွန်တော်ဒီလိုဗီဒီယိုရိုက်နေကျွန်တော်အားလိုက်လာပြောနေစိတ်ဝင်စားဘူးအဲ့တော့မှန်တော့မှန်ကန်တယ်အကျိုးလည်းမရှိဘူးသူလည်းမကြားကျင်ဘူးဆိုရင်တော့အဲ့ဒီစကားတွေကိုမပြောပါနဲ့အဲနောက်ထပ်စကားတစ်မျိုးကဘာလဲဆိုတော့မှန်ကန်တယ်အကျိုးလည်းရှိတယ်ပြီးတော့သူကြားကျင်တဲ့စကားလည်းဖြစ်တယ်ဥမာဘယ်လိုစကားမျိုးလဲဆိုရင်ဒါထီပေါက်တဲ့အချိန်ပေါ့ဟုတ်တယ်သူတကယ်ထီပေါက်တာမှန်တယ်ပြီးတော့ဒီစကားသူ့ကိုပြောလိုက်မယ်ဆိုရင်သူ့အတွက်တော်တော်လေးအကျိုးရှိသွားမယ်ပြီးတော့သူလည်းအရန်ကြားကျင်တဲ့စကားဖြစ်တယ်အဲ့လိုစကားမျိုးကြီးလှုပ်ဝက်ပြီးတော့ထိန်ချန်ထားလို့မရဒီလိုဝမ်းသာတဲ့စကားမှန်ကန်တဲ့စကားတွေကြတော့ပြောဖို့ပြောရမှာဖြစ်ပါတယ်နောက်တစ်ခါကျတော့မမှန်ကန်ဘူးအကျိုးလည်းမရှိဘူးဒါပေမဲ့သူကြားကျင်နေတဲ့စကားမမှန်ကန်ဘူးအကျိုးမရှိဘူးဆိုတော့မှတော့ဒီစကားကိုလုံးဝမပြောတာပဲကောင်းတယ်အဲ့တော့တချို့အတင်းပြောတာတွေပါတယ်ကဒီမှာတော်တော်လေးဒီလိုစကားမျိုးစားထဲမှာပါတယ်ပေါ့နော်နောက်တစ်ခုကကြတော့မမှန်ကန်ဘူးအကျိုးလည်းမရှိဘူးသူလည်းမကြားကျင်ဘူးဒါတော့နောက်ဆုံးစကားမျိုးအဲ့လိုစကားတော့လုံးဝမပြောတာကောင်းတယ်အဲ့တော့ဒီစကားကြီး6မျိုးသိပြီးသွားပြီဆိုရင်ကိုပြောတဲ့စကားကဘယ်မျိုးစားထဲမှာပါလဲဆိုတော့ကိုပြန်ပြီးတော့စဉ်းစားကြည့်ပါအဲ့တော့ပြောတဲ့မပြောတဲ့အရင်စဉ်းစားပါအပြောတဲ့ဆုံးစကားနှစ်ခွန်းကတော့မှန်ကန်တဲ့အကျိုးရှိတယ်ဆိုရင်ပြောပါဒါအနှစ်ချုပ်လေးပေါ့နော်ကိုပြောမဲ့စကားဒီတကယ်မှန်ကန်ရဲ့လားသူ့အတွက်အကျိုးရှိရဲ့လားအဲ့ဆိုရင်တော့ तू ကြားကျင်တယ်မကြားကျင်တယ်ပြောပါโอเคအဲ့ဆိုရင်ဒါကျွန်တော်မျှဝေပေးတာလေးကိုအားလုံးသဘောကျလိမ့်မယ်ပြီးတော့ဒီဗီဒီယိုလေးကလည်းအကျိုးရှိမယ်လို့ကျွန်တော်ယုံကြည်ပါတယ်အားလုံးကျေးဇူးတင်ပါတယ်